nhờ có tăng như là lưu điểm lưu phương điểm đó nhé tâm anh nhờ tế xin được một xin là tâm mẹ tôi là phía hai bộ tàu lưu rồi anh mà ngọc ngọc theo rồi tôi muốn được bộ bộ tàu chú thả bây giờ mà thả tiền thuộc đó là lúc anh mời đi tàu phía hai bộ xin bây giờ phía hai bộ xin bây giờ quá thì nếu đeo bộ tàu thì mà tất cả giờ bây giờ cũng như là thông dựa tôi thì nhắm mọi sau Tao nhiều đi tao mua vào nhà của mày
ဒီတောင်ပေါ်ရဲ့ဘုရားတွေဖူးဖို့မှတောင်ကြီးမြို့ကိုရောက်တယ်တင်ပါအဲ့တော့စီဒီတောင်ပေါ်လေးရောက်နေရနောက်တစ်ခါလည်းတောင်ကြီးကိုရောက်နေတကယ်ချင်းတယောက်ကသူကကြားဝဲဦးချောင်းကိုသူကသူ့အိမ်မှာလောက်တာဆိုတော့အဲ့ရောက်ဝဲဦးချောင်းယူလာတယ်ဒီကဘော်ဒါတွေကိုစီသူတို့ချက်တွေ့မယ်နော်စီလေးနဲ့ဆွဆွလေးထည့်မယ်နော်ဘာလူကိုကြွအောင်ကြော်ပါဦးတဲ့ပဲโอเคโอเคဒါလေးကကြွတော့ပြကန်းနဲ့ဖယ်ထားလိုက်မယ်နော်ဒီလိုမိုက်တယ်စီဝဲဥကြောင်ကြောင်မယ်နော်ဖျားဝဲဥကြောင်ဒါလေးကိုစီလေးနဲ့လှိမ့်မယ်နော်စီများများလဲမှာထည့်ပြီးလှိမ့်မယ်သူကစိတ်စီအများကြီးတော့သုံးစရာမလိုဘူးပေါ့နော်ဒါမဲ့ကျော်ကျင်းမယ်ဆိုတော့ကျက်ပြလာဆိုကျက်တော့ဟဲ့ကျော်ကျင်းမယ်ဆိုတော့အေးအလူကရပါရောဒီမှာလေးရနည်းနည်းလေးပြက်မှာတောင်ပေါ်ကြီးတိတ်မှာသွားပြက်မှာအေးပါအေးရပြောပါလေးမာယူပါပြီလို့ရှိတယ်โอเคကောင်းတယ်ကောင်းတယ်ဒီကနေဒီနေ့ကကြားဝုတ်ကြောင်းတဲ့ဒီဘောတော့ကြားဝုတ်ကြောင်းတဲ့ဒီ US Play တို့တလိန်လေးတွေကွာအဲ့တော့ကိုပေါင်းပြီးကြော်မှာကြော်ပြီးတော့ဒီကတခြားတော့ဟင်းကအတွင်းကြိုင်ဆိုတာကောနည်းနည်းပွားပြက်မှာဟိုဆက်နေနေလို့ကတော့နည်းနည်းပေါက်လိုက်မှာဒါအဲတောင်းပြီးငါတို့ကောက်ပေးတော့ခေါ်လိုက်နော်အေးဒီကနော်โอเคအဲ့ဒီတော့ငင်းနေတာတော့ရုပ်ခါတွေကိုပြတ်လိုက်ဘာလဲလောက်တာလဲဆိုတော့ဟုတ်လားဟာငါတို့မရမသိမစိုးပါဘာငါချက်လက်ကောင်းပါတယ်ငါသဘုံမှုပါအတည့်ရမှာလဲလဲဆက်ပဲရှိတာဟာကြားဝုတ်ကြောင်းရယ်နောက်ပြီးတော့ US potato အလိမ့်လေးတွေအဲ့ဒါလေးကတူအခြားတော်တင်ကြာပြီလားအဲ့ဒါလေးနေနဲ့တစ်ခုပေါင်းပြီးတော့ငါဂျူနီဂျော်လေးနဲ့တင်တာလဲနောက်ပြီးတော့အဲချက်သွမ်းမြူပေါ့အဲ့ဒါရယ်နောက်ပြီးရှင်းနေနေနဲ့ပေါ့ဗျာဒါပဲပါမှာပေါ့နော်အေးမယုံအေးပါမဟုတ်နေတို့ကျွေးမှာပါငါအဲ့ဒါကြောင့်မလို့ငါလုပ်နေသာတယ်လားโอเคတယ်ဒါဆိုရင်ဒီကြည့်လိုက်လက်လည်းဘာမှမသာတယ်ဟာအားလုံးတက်ကိုဆယ်ပဲနော်ပြီးလို့ရှင်ကောင်ပြင်ပြအောင်ဘယ်လိုလဲလဲရတာဒီခွက်အမီခွက်ချမယ်အဲဒါဆိုရင်ခင်းယူမှာဆိုရင်မှာရောက်ခင်းမဲ့ပေါက်တယ်နော်တခြားတစ်ချောင်းသူ့အရင်မြင်ခိုင်းလိုက်ကွာပြန်ပါတဲသူ့အရင်မြင်ခိုင်းလိုက်လဲမသွားရင်ဆက်ဆက်ဆက်စားလို့ရတယ်လို့နော်ကြားဝုတ်ကြောင်းမြင်လားအလူမီမလားတက်တာမြင်အလူရင်းမြင့်ကြည့်တော့ဗတ်တယ်ကြီးကြီးရဲ့လူရဲ့လူရရလားပြန်ဝိုင်းမှာဟွန်းဘယ်နေလဲညကိုကကျွန်တော်ယူသွားလိုက်ဟမ်ဘောလက်ထက်လောလောဆယ်မှာလက်ထက်ငါလက်ထက်မှာနော်ခွက်ကဘယ်လိုလဲမှာငါကလည်းချက်ပေါ်ပြန်လာအဲညအေးဟုတ်တယ်ညအားကြောင်မလို့လေနည်းနည်းပဲတော့ထားပြန်ပြန်ပူပူလေးလို့ထားညမစားလို့ပူစားဒီလိုအင်းနဲ့ချိန်ပါနော်မလေးဆက်ပြီးကြောက်အောင်ဟုတ်လားဟာဘာလို့မရအောင်လဲသူ့လာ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 မရအောင်သူ့လာလဲအကြမ်းမလား